အားလုံးမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးရနေကြိုးစားလိုက်ပါခင်ဗျာโอเคကျွန်တော်ဒီနေ့ညာပြပြပေးမယ်နီးလေးရတော့ဟုတ်ပါလိမ့်မယ်ဆိုတော့ကျွန်တော် Facebook မှာတင်ထားပါဘောနော်โอเคအားဆိုတစ်ချက်ဝင်ကြည့်လိုက်အောင်เนาะပေးစာနဲ့ပြပါပါဒီနေ့ညာတော့ပေးစာ application လေးနဲ့ပြမယ်โอเคဒီမှာပါကျွန်တော်ဒီပုံမျိုးလေး sorry ကျွန်တော် page ထဲဝင်လိုက်မယ်ပုံလေးတိတ်မရှင်းပါဘူးဆိုလိုပါဟင်းကြာပါမယ်ခဏလေးနော်

โอเค kana le no pong ba na yau ba ma na mi okay la ye aba, ya lay, okay, ima, ba pya lai do ma okay jino di ma ba da myo le jino facebook profile le ye jino di ma no ho ho professional san san le bo no professional so ra jino ti le professional la jino di ma bo no chi lo yan sin bi le pong da myo le bo no a do myo le sai win za sia kaung ma pong da myo le ho jino brolou loum le soe di ni nya ma tin pe ma phit par de โอเคเจ้าเราโหลดထားတဲ့ application လေးကတော့ကျွန်တော်ပိတ်စာတမျိုးလေးပဲဖြစ်ပါတယ်ခင်ဗျာโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအာပိတ်စာတွေဝင်လိုက်မယ် lowette background လေးတွေကိုတော့ကျွန်တော်ရဲ့ description မှာ link ချပေးထားပါမယ်เนาะโอเคအဲ့ဒါဆိုလို့ရှိရင်ဆက်လိုက်မယ်ပိတ်စာတွေဝင်မယ်ပြီးလို့ရှိရင် layer box လေးကိုနှိပ်ပါမယ် layer box လေးကိုနှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအောက်ကိုသွားမယ်ဒီမှာ background photo ကိုရွေးပါလိုက် background photo ကိုရှူအောင်ကိုရွေးမယ်ရွေးပြီးတော့လို့ရှိရင် tune လေးဝင်ပါမယ် ပြောဝင်ပြီးတော့လို့ရှိရင် crop ကိုနှိပ်မယ် crop နှိပ်ပြီးသွားတော့လို့ရှိရင်ကျွန်တော်ဒီမှာ16ချိုး9ပေါ့เนาะအဲ9ချိတ်တဲ့စိုက်ထားတော့ရအောင်เนาะဒါမှမဟုတ်ကျွန်တော်16ချိုး9ရွေးပါတယ်ခက်ပြီးအမှန်ကြီးလေးပြေးလိုက်อืมဒါတခုပုံမှာဆင်းပြီးသွားပြီဒီရဆင်းနေနေကတော့အောက်က add photo လေးဝင်ပါမယ် add photo လေးမှာကျွန်တော်ဒီမှာရေပြင်လေးပေါ့เนาะရေပြင်လေးကို add ပေါင်းလိုက်မယ်ရေပြင်လေးကိုကျွန်တော် screen လေးချုပ်ပြီးပေါင်းပြီးတော့လို့ရှိရင်ကျွန်တော်ဒါမျိုးလေးပေါ့เนาะอืม လိုရရပြီရပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမနောအက်ဒပ်ဓာတ်ပုံတွေမှာကျွန်တော်ဟို profile ပုံတပုံကိုကျွန်တော်ဟိုကလောက်ထားမှာပေါ့နော်ဟိုဘယ်လိုပြမလဲ screen shot ရိုက်ထားမှာအဲ့ဒါပြီးလို့ရှင်း crop ကျွန်တော်မလိုတဲ့ background တွေကိုဖျက်ပြလိုက်မယ်။မ ੰਜ ိပြလိုက်ပါ။ဟင်းညညာလေးမှတမျိုးလေးပေါ့နော်။အဲဒါတော့ကျွန်တော်ကိုကြိုက်တဲ့နေရာမှာထားတော့ရတယ်เนาะ sorry မထောင်း ကိုကြဲရည်ညမှာထားတော့ရပါတယ်ကျွန်တော်ဒီဘက်လေးမှာထားပါတယ်ဘာလို့လဲဆိုတော့တခြားပုံလေးဒီဘက်မှာထည့်နေတော့ဗောနောโอเคအဲ့ဒါဆိုရင်ကျွန်တော်တောင်လေးမှာထားလိုက်ပြီပြီးတော့လို့ရရှင်ဒီဘက်ကိုသွားမယ် blending နဲ့မှာ multiple saw ယူပါတယ်โอเค multiple saw ယူပြီးတော့ပြီဆိုတော့ရရှင်ကျွန်တော်ဘာလို့မလဲဆိုတော့ဒီဘက်မှာဒီဘက်ကိုသွားလိုက်လို့ရရှင်ကျွန်တော်ဒီမှာ b o a ကဒီ box 4ရှိပါတယ်အဲ့ဒါလို့ယူမယ်ပြီးလို့ရရှင်ဒီကောင်းလေးကိုကျွန်တော်အနီရောင်လေး ရွေးလိုက်မယ်။အမှန်ကြီးပ <ė m> <Rocky> ြီးလိုက်မယ်ပ okay ြီးလို့ရှိရင်အနီရောင်လေးကိုကျွန်တော်ရှော့လိုက်မယ်။ပေါင်ကိုလေးပေါ့နော်။ဟင်းပြီးအမှန်ကြီးလေးပြီးလိုက်မယ်ကျွန်တော်အနီရောင်လေးဖြစ်သွားပြီပေါင်လေးက။ Okay เนาะ။ညောင်လေးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဖက်ထေးကိုဝင်မယ်။ဖက်ထေးကိုဝင်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာ color ဆိုတဲ့မှာဒီကောင်လေးပေါ့เนาะอืมဒီလိုဒီမှာဒါကာလာပြောင်းတာလေးပါတကယ်လို့ဒါကိုမပြောင်းညင်ုံဆိုလို့ရှိရင်အမောင်လေးနေပြီးတော့ diskal လေးနဲ့ကျွန်တော်ဒီပုံမှန်တိုင်းမဲ့ထားလိုက်ပေါ့เนาะကျွန်တော်ကတော့ဟိုကာလာလေးတွေကျွန်တော်အယောင်ပြောင်းมาထားပါတယ် Okay အဲ့ဒါဆိုလို့ရှိရင်ဒီခုနတိုင်းမဲ့ပေါ့เนาะကျွန်တော် effect ထဲကိုဝင်လိုက်မယ်ဒီဟိုနေရာတွေမှာပေါ့ကာလာတွေမှာဒီကောင်လေးပေါ့ဒီကောင်လေးเนี่ยကျွန်တော်အဖြူအောင်လေးတွေထည့်လို့ရပါတယ် โอเคอ่ะဆ okay, ိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုအရောမပြောင်းတော့ဘူးကျွန်တော်ကတော့မပြောင်းတော့ဘူးပေါ့နော်โอเคအဲ့ဒါဆိုလို့ရှိရင်ဒီကောင်လေးကိုဒီတိုင်းထားမယ်နောက်တစ်ဆင့်တော့ပါမယ်နောက်တစ်ဆင့်ကအဲ့ဒါဖိုတိုတွေမှာကျွန်တော်ဒီမေတ္တာမလေးပေါ့မေတ္တာမလေးကိုထည့်မယ်ကျွန်တော်မေတ္တာမလေးကိုဒီဘက်တောက်နေမှာလေဒီကောင်လေးလိစီးနေတဲ့ပုံလေးပေါ့နော်อืมဒီလိုဆိုရင်ကျွန်တော်ဒီပတ်ကိုသွားမယ်မိုင်းနေမှာ screen multiple dark net light overlay add ကျွန်တော်တော့ဓာတ်ထည့်မယ်ဆိုတော့ကျွန်တော် dark net လေးနဲ့ထည့်ပါရဲ။ Okay. ပြလို့ရှိရင်တော့ကျွန်တော်ဒီမှာထပ်ပြီးတော့ဓာတ်ထည့်မယ်ဆိုတော့စတစ်ကာလေးဝင်မယ်။စတစ်ကာလေးဝင်ပြီးတော့လို့ရှိရင်ဒီမှာ SARS Bali မှာ O C E A N Ocean ဆိုရေးလိုက်ပါ။ကျွန်တော်ဒီမှာငါးလေး၄ရှိေပေါ့နော်ငမန်းနေကျွန်တော်ထည့်ထားတာ၄ရှိတယ်ပေါ့။ကျွန်တော်ဒီထည့်ရပဲယူထည့်ထားတာပါ။ငါးလေးကိုကျွန်တော်လှတဲ့ငါးလေး၄ရှိေပေါ့။ငမန်းကြီးလေး၄ရှိတယ်လို့ အဲအောက်ကလေးကိုနေနဲ့သ okay, ွာလိုက်ပါနော်လို့ဒီငယ်ငမန်းကြီးရင်ထည့်လိုက် Okay ဒီကောင်ကြီးကျွန်တော်ထည့်ရတော့ဒီကောင်မကုန်တော့တခြားကောင်ဒါမဲ့ဘာမထူအောင်တူတူပါပဲကိုကျက်တဲ့ကောင်ကိုထည့်လို့ရပါတယ်ပြီးလို့ရှိရင် multiple တက်ကနေကျွန်တော်က multiple နဲ့ထည့်ပါတယ်ပို့ပြီးတော့တည့်ဝင်ရောအောင်မို့နော် Okay ပြီးလို့ရှိရင် sticker တွေထည့်ဝင်မယ်အောက်ကိုနေနဲ့သွာလိုက်မယ်ကျွန်တော်အလှငါးလေးရှာမယ်မို့နော် ကိုဘက်ဂရောင်းနေချင်းချင်းတဲ့လို့မြို့နော်ချိန်တဲ့လို့ချိန်လို့ရပါတယ်။ဟဟာဒီမှာကျွန်တော်ငှက်ကလေးအရင်ထည့်လိုက်မှာငှက်ကလေးတွေ့လို့။ Okay အဲ့ဒါကိုလဲကျွန်တော် blending ထဲမှာ multiple darken နဲ့ထည့်ပါတယ်။ Okay လှုပ်တန်နေလှုပ်ထောက်လိုက်ပြီးရပါပြီ။ပြီလို့ရှိရင်တော့ကျွန်တော်ဘာရှိဦးမလဲဆိုတော့ကျွန်တော်ငားပေါ့နော်ဒီကငားလေးလိုနေ။ငားလေးကိုကျွန်တော်ဒီမှာနော် phone ဒီဟိုပေါ့ကို profile ရဲ့ notch clip မှာကျွန်တော် notch ခံလေးနဲ့ထားမှာပေါ့နော်။ကျွန်တော်လှားလေးပို့ပြီးတော့အစီအေလေးပါ။ အွန်တော့ဒီကျွန်တော်ဖြူအောင်လေးတွေ့ရအဖြူအောင်လေးပဲထည့်လိုက်မယ်နော်အဲဒီကောင်လေးကိုကျွန်တော် damage လေးထည့်မယ်ပြီးလို့ရှိရင် screen multiple tag overlay ကျွန်တော် overlay လေးနဲ့ထည့်လိုက်မယ်ဟောနာပူချက်ဒီလိုနောက်ခံပုံလေးတွေထားလိုက်ရသလိုโอเคကျွန်တော်ဒီ damage လေးရပြီဆိုလို့ရှိရင်တော့အမှန်ကြီးလေးပြီးလိုက်ပါโอเคပြီးလို့ရှိရင်တော့ chestman နေမှာ sorry tool ထဲမှာ ဒီ adjust ထဲကိုဝင I mean? ်လိုက်မယ် situation လေးကိုကျွန်တော်နည်းနည်းလေးတင်လိုက်မယ်เนาะอืม position contrast Cont rast, contrast ကတော့ဒီမှာเนาะအလျှော့တင်နေဒီကျွန်တော်တင်လို့ရှိရင်တော့ပို့ပြီးတော့အသက်ဝင်ပါတယ်။ဘာလို့တော့ငမန်ယူကြီးပါ။ဒါဆိုမူရင်းမူလပုံဘောเนาะဒါလေးကိုနည်းနည်းတင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရောက်ချင်မြင်ပါဒီဟောပေါ့။ပုံကနေကျွန်တော်ရေရဲ့အရိပ်တွေထင်နေတဲ့ပုံစံမျိုးပေါ့เนาะ။ Okay ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ highlight highlight ကတော့ကျွန်တော် show ပါတယ်။ temperature energy တန့်ပါတော့ဒီကောင်းလေးကိုဝင်ပြီးတုတ်လိုက်မယ်โอเคပြီးလို့ရှိရင်အမှန်ကြီးလေးပေးလိုက်ပါโอเคဒါဆိုလို့ရှိရင်တော့ဒီကောင်းလေးကတော်တော်လေးကို smooth ဖြစ်သွားပါပြီတခြား background တွေ effect တွေအများကြီးပဲရှိပါရဲကျွန်တော်လှေးလေးတွေထည့်မလားဥပမာအဲကျွန်တော်၅တားလေးတွေပဲထည့်မလားခုနတိုင်မှာကျွန်တော်ဒီ ocean ဆိုရထည့်မှလည်းအများကြီးရှိသလိုအဲဒါမျိုးမဖွင့်ရင်တခြားပါတော့ဟိုဘယ်လိုရမလဲတခြား effect လေးတွေလည်းအများကြီးထည့်လို့ရပါတယ် အဲ့ဒါဆိုလို့ရှိရင်ကျွန်တော် multiple လို့ text နဲ့ light လို့ overlay လို့ဒီခေတ္တအောင်တော့ဒီကောင်းလေးက text နဲ့ multiple နဲ့ပဲအရင်ပြပါမယ်။ဒါလေးတွေကိုအမ် channel နေရာလေးတွေမှာထည့်မယ်။ Okay. ပြီးလို့ရှိရင်အမှန်ကြီးလေးပြီးလိုက်ပြီးရင် save Okay ရပါပြီ။အဲကျွန်တော်ရဲ့ဒီဟိုဘော့ background လေးတွေကိုတော့ကျွန်တော်ရဲ့ YouTube link တွေကိုဝင်လိုက်ပါတော့ YouTube တွေကိုဝင်လိုက်မယ်။ YouTube တွေကိုဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအမ်ဒါကျွန်တော်ရဲ့ video လေးတပုတ်ထားလိုက်ပါတော့။ ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဒီပုံညာဘက်ထောင့်မှာကျွန်တော်မြားလေးရှိတယ်ဒီမြားလေးကိုနှိပ်လိုက်ဒီမှာเนาะမြားလေးရဲ့ဒီထောင့်လေးအဲ့လိုနှိပ်လိုက်လို့ရှိရင်အောက်မှာဒီမှာလေးအောက်ဆုံးပြီးသွားလို့ရှိရင် download png background link ဆိုတာဒါလေးရှိရဲဒါလေးကိုနှိပ်လိုက်ဒါနမူနာပြရအောင်ပြီးရင် one ခဏဆောင်းပြလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ background ပုံလေးရလာလိမ့်မယ်ဒါဆိုလို့ရှိရင် down ဒီသောက်ထိုးမြားသောက်ထိုးလေးကိုနှိပ်လိုက်ပေါ့เนาะဒီမြားသောက်ထိုးလေးကိုနှိပ်လိုက်လို့ရှိရင်ခဏဆောင်းလိုက်ပါဒါဆိုလို့ရှိရင်အောက်ကနေ download image အဲအမီဒီယတ်လီဘောနော်အကောင့်လေးပေါ်လာပြီမြန်သော်ချင်းဒေါင်းလုဒ်ဆိုတာလေးနှိပ်လိုက်ရင်โอเคရပါပြီโอเคဒီနေ့ညာလေးလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချီးစည်တဲ့ငါတို့အထူးအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်နောက်ထပ်ဗီဒီယိုများလည်းပြန်လည်ဆုံးတွေပါဦးခင်ဗျာအားလုံးပဲခွန်လိုက်ပါ